Venezuela တိုက်ခံကောင်းဆောင်ဝန်ကွာအီတိုနဲ့တန်တရားဖြစ်ပွဲကိုလံဘီယာမူရဲ့မောင်ခိုခိုင်းသားနှစ်ဦးအတူရိုက်ကူးထားတဲ့တပ်ပုံတွေကိုပြည်ရေးဝန်ကြီးကနိုင်ငံပိုင်ရုပ်သံမှာပြသခဲ့ပြီးနောက်မှာဂွာရီဒိုကိုစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်သွားမယ်လို့ Venezuela အစိုးရရှေ့နေုံကပြောပါရယ်ဂွာရီဒိုကတော့ Venezuela အစိုးရကသူ့ကိုနိုင်ငံတဲကနေထွက်ခွာခွင့်ပိတ်ပင်မှုကြောင့်ပြီးခဲ့တဲ့ February လကတရားမဝင်နယ်စပ်လမ်းကြောင်းကနေကိုလံဘီယာနိုင်ငံတဲကိုတိတ်တဆိတ်ဝင်ရောက်ခဲ့တော့လူနှစ်ဦးကသူနဲ့အတူဓားပုံရိုက်ဖို့တောင်းဆိုခဲ့တာဖြစ်တယ်လို့ September 13ရက်နေ့ကပြောပါရယ်သူ့အနေနဲ့အဲ့ဒီလူတွေကိုမသိကြောင်းညင်းဆိုခဲ့ပြီးဓားပုံတစ်ပုံအတူရိုက်ဖို့အတွက်သူတို့ရဲ့ပြစ်မှုမှတ်တမ်းကိုတောင်းစီရမလို့အပ်ဖို့လို့လဲကာရာကက်စ်မြို့မှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါရယ်ကိုလံဘီယာရဲ့တပ်ဖွဲ့သတင်းရင်းမြစ်တွေကတော့အဲ့ဒီအမျိုးသားနှုတ်ဟာဗင်နီဇွဲလားနယ်စပ်နဲ့ကိုလံဘီယာနိုင်ငံထဲမှာမူရဲ့ကုန်ကူးမှုတွေလှုပ်ဆောင်ခဲ့ပြီးစစ်ဘက်အကူတပ်ဖွဲ့ဝင်ဟောင်းတွေနဲ့ဖွဲ့စည်းထားတဲ့ Restro Ho မူရဲ့ခိုင်းသားတွေဖြစ်တယ်လို့အတည်ပြုထားပါရယ်ဖေဖော်ဝါရီလ23ရက်နေ့ကအမေရိကန်ရဲ့ကြောရောင်းနောက်ခံပေးမှုနဲ့အတူကိုလံဘီယာနယ်စပ်မြို့ဖြစ်တဲ့ကူကူတာကနေဗင်နီဇွဲလားနိုင်ငံတဲကိုလူသားချင်းစာနာမှုအထောက်ပံ့ပစ္စည်းတွေတင်ဆောင်လာတဲ့ထရက်ကားတွေဆေလွတ်ဖို့ကြိုးပမ်းမှုမတိုင်ခင်ကဂွာရီဒိုဟာကိုလံဘီယာနိုင်ငံတဲကိုတိတ်တဆိတ်ဝင်ရောက်ခင်တာဖြစ်ပါရယ်မာဒူရိုကတော့နေဇက်ကိုပိတ်ထားဖို့နဲ့အဲ့ဒီအကူအညီတွေဝင်ရောက်မလာအောင်ပိတ်ဆို့ထားဖို့ဗင်နီဇွဲလားစစ်တပ်ကိုညွှန်ကြားခဲ့တာကြောင့်အဲ့ဒီဂျိုဝမ်မူကအထမမြောက်ခဲ့ဘူးလို့သိရပါတယ်။ဂွာရီဒိုဟာဗင်နီဇွဲလားသမ္မတမာဒူရိုရဲ့ဒုတိယသက်တမ်းအတွက်ထပ်မံအနိုင်ရရှိမှုကိုတရားမဝင်ကြောင်းကြေညာခဲ့ပြီးအခုနှစ်ဇန်နဝါရီလကသူ့ကိုယ်သူဂျာဖြတ်သမ္မတအဖြစ်ကြေညာခဲ့တာဖြစ်ကအနောက်နိုင်ငံအများစုကလည်းဂွာရီဒိုကိုဗင်နီဇွဲလားနိုင်ငံရဲ့တရားဝင်ခေါင်းဆောင်အဖြစ်အသိအမှတ်ပြုထားတယ်လို့သိရပါတယ်။မာဒူရိုကတော့ဂွာရီဒိုကိုအာဏာသိမ်းယူခြင်းနဲ့အမေရိကန်ရဲ့ရုပ်သေးရုပ်အဖြစ်ပြစ်တင်ရှုတ်ချထားပါတယ်။